နောက်ထပ်ခက်အေးအေးလေးနဲ့အတွေးပူပေါက်လေးကြောချမ်းလေးဖြစ်စီမယ်ခေါ်တာကပါဒီနေရာမှာမကောင်းမှုတို့ပေါ်ကားပါကွာလို့ပြောမဲ့သူတွေကိုပြောချင်တာကတော့ကိုမကောင်းရင်ကိုကကိုနေပါညံမီတဲ့သူတွေကောင်းပါလိမ့်မယ်ဒီရုပ်ရှင်ကနိုင်ငံတကာမှာလည်းရုပ်ရှင်ပွဲတော်တွေမှာဆုနှက်ဆုရထားပြီးပါပြီဒီကား1989ခုနှစ်ကိုအခြေခံထားတာကတကြောင်နဲ့တော့ရှိုးပုံစံလေးဖြစ်နေတာကြောင့်မှအမြင်ဆန်းနေပါတယ်။နတ်ဆိုးအခြေတည်ထားတဲ့ဟော်ရာဖြစ်တာကြောင့်လည်းသူ့ပုံစံလေးကအေးအေးလေးနဲ့ဆွဲဆောင်မှုရှိနေပါတယ်။အတင်တွေအထူးပြုလုပ်ချက်တွေအပြင်အစင်ပိုင်းတွေကအစား Spooky Horror Mood ကိုအပြည့်အဝခံစားရပါတယ်။ Reality နဲ့ TV Life ကိုကာလာခွဲပြသွားတဲ့အပိုင်းကိုလည်းတော်တော်သဘောကျမိပါတယ်။လှည့်ကွက်တွေကိုလည်းအစမ်းပြားကြီးမဟုတ်ဘဲနဲ့ရိုးရိုးလေးနဲ့ကိုလှည့်ပြသွားတာကအရသာရှိပါတယ်။တကယ်လို့ဒီကားကို explain video ထုတ်ပေးဖို့တောင်းဆိုချက်များလို့ရှိရင်တော့ video တသက်တပုတ်ထုတ်ပေးပါမယ်။လိန်နိုင်ဝက်တဲ့ devil ဟာလက်ရှိမှာ IMDb 7.5 နဲ့ Rotten Tomato 97% ရရှိထားပါတယ်။ကျွန်တော်ရဲ့ rating ကိုတော့ 90 ပေးချင်ပါတယ်။ဇလန်းအချင်းအရော1980ဝန်းကျင်မှာနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်နေတဲ့ American မှာစိတ်ပန်းဖြေစရာအဖြစ် TV program များစွာထုတ်လုပ်လာကြပါတယ်။အဲ့ဒီအချိန်မှာ Jet Darin တင်ဆက်တဲ့ Night Owl ဆိုတဲ့အစီအစဉ်ကအတန်အသင့်အောင်မြင်ပါတယ်။ဒါပေမဲ့သူ့အစီအစဉ်ကထိပ်ပိုင်းအစီအစဉ်အထိမရောက်ခဲ့သလိုဆုလဲတစ်ခုမှမရသေးပါဘူး။ Halloween ညမှာ Jack ကအထူးအစီအစဉ်အဖြစ်နတ်ဆိုးနဲ့ဆက်သွယ်နိုင်တဲ့သူတွေနဲ့နတ်ဆိုးရှိကြောင်းမယုံတဲ့သူတို့ကိုဖိတ်ခေါ်ပြီးတော့သူ့အစီအစဉ်မှာပါဝင်စေခဲ့တဲ့အခါမှာတော့ Jack ရဲ့ show ကအောင်မြင်တော်မလားနဲ့ show ကိုဘယ်လိုတင်ဆက်ကြမလဲဆိုတာတွေကိုကြည့်ရမှာပါ။